American Kongdui Sipweja, American Suya Yet, Twin Kong Kunigo, Shang Shan and Budwe, Tuning and Dwing Art, Kong Tok Long and Riga. She taught a shining in the Sigo, Sweep Yambu, Look and Lajara Chow, Tita Rinang and Cho, and Metro de Chini Maro, Indonesia Nang and Babau. She taught a shy, Siwaye, Ea at Zizo, Indonesia Nang and Yet, Dinza de Ocho Yanari Alma, Nang and Jayini Mun and Mood de Go, Swiss and Walk Kak anybody. Bill Gallo, people at the Dingor of Makim, which we got the Babali Mission. Namaji Apple Company address Luat PC Tolo Bini De Bagatrum Company Ha Tioka Twink only a po American Contrum Yinago Shang Shabu Tuya Lungu Indonesia Nangu Pyong Shui Garaba. Tame Akulu Indonesia Pe Pyong Shui Lare Lungariga and Agenda Shide Lu Better Mindro Samusong to the manager Muk Suaga Piovare. Everyone know Vietnam today is the ကုန်းထုတ်လုပ်ငန်းတွေအများပြားဗီယက်နမ်နိုင်ငံကိုရွှေ့သွားကြတာအားလုံးသိတဲ့အတိုင်းပါပဲဒါကကျွန်တော်တို့အတွက်စိုးရင်စရာပါတခြားနိုင်ငံတွေနဲ့အပြိုင်ရင်းနှီးမြှုပ်နှံမှုတွေမဆွဲဆောင်နိုင်မှုဆိုရင်ဒါကစိုးရင်စရာပါတိမကြရင်အထုတ်ပြန်တဲ့ကမ္ဘာပိုင်းရဲ့အစဉ်ကန်စားအရတရုတ်နိုင်ငံကနေပြောင်းရွှေ့သွားတဲ့ကုမ္ပဏီ30တုံးခုမှာ23ခုကဗီယက်နမ်ကိုပြောင်းသွားခဲ့တာဖြစ်ပြီး
ွယ်စားဖို့လွယ်တယ်လို့ Batten BP စီးပွားရေးလုပ်ငန်းအကြီးအကဲဟောင်း ED အယဝရီကပြောပါတယ်like Vietnam they was more easier compared to other area region တခြားဒေသတွေတည်း BNM မှာလုပ်ငန်းလုပ်ကြရတာပိုလွယ်ကူပါတယ်အောက်ချိုရေးရန်တရာခိုင်မာအားကောင်းတာကြောင့်မှာအင်ဒိုနီးရှားကျတော့ဒီမိုကရေစီပြည်ပြင်ပြောင်းလဲရေးလုပ်ငန်းစဉ်တွာလာနေစေကာလဖြစ်ပါတယ်။ ED အယဝရီဟာအင်ဒိုနီးရှားရဲ့လွတ်လပ်တဲ့ကုန်သွယ်ရေးစုံဘတ်တန်မှာတိတ်မကြခင်အချိန်အထိထိတ်တန့်အရာရှိတာဝန်ယူခဲ့တဲ့သူပါ။အင်ဒိုနီးရှားမှာပါတီစုံဒီမိုကရေစီစနစ်ပြန်လည်ထွန်းကားခဲ့တဲ့1998ခုနှစ်ကစလို့အပြောင်းလဲတွေတော့အများကြီးရှိခဲ့တယ်လို့အယဝရီကပြောပါတယ်။ I joined the government in 1983 right?1983ခုနှစ်ကလေးကကျွန်တော်အစိုးရလိုလုပ်ခဲ့တာပေါ့အရင်ကဆိုလွတ်တော်မပါဘဲမူဝါဒတွေအလွယ်လေးချလို့ရပါတယ်ကျွန်တော်ချတဲ့မူဝါဒကိုလူတို့ကသဘောတူမတူဆိုတာလဲမေးစရာမလိုပါဘူးသမထလက်မှတ်ထိုးပြီးပြီးတာပါပဲအာနာရှင်ဟောင်းစုဟာတူလက်ထက်ဆယ်စုနှစ်သုံးစုကာလအတွင်းတိုင်းပြည်စီးပွားရေးကိုဗဟိုကပဲစီမံခန့်ခွဲတာပါဒါပေမဲ့1998ခုနှစ်လူမှုဆန္ဒပြပွဲတွေအပြီးစူဝါဒိုအာနာကဆင်းခဲ့ရပြီးတဲ့နောက်မှာတော့အစိုးရလုပ်ငန်းအစဉ်အဆက်မှာအာနာခွဲဝေမှုတွေရှိလာခဲ့ပါတယ်။အင်ဒိုနီးရှားလိုလူကြီးများတဲ့နိုင်ငံမျိုးမှာဒါကလွယ်ကူတာတော့မဟုတ်ပါဘူး။ဒီကြားတဲ့အကျင့်ပြတ်ချဆောင်မှုတွေကလည်းနောက်ထပ်ပြဿနာတစ်ခုအဖြစ်ရှိနေတာပါ။လက်ထိုးမှရတဲ့အခြေအနေတွေအများပြားရှိနေတဲ့အကြောင်းလေလာသုံးသပ်သူဘီမာယူဟစ်စထရီယာကပြောပါတယ်။There's some kind of the high cost economy because you see why လောက်ကင်ခွင့်ရဖို့မှာဘိုးအစိုးရတာဝန်ရှိသူတွေကမကဒေသန္တရအစိုးရကိုလည်းလက်ထိုးရတာမို့ကုန်ကြစိတ်ကများပါတယ်ဒီချိန်တွေကယင်းနှိမ့်နှံမှုတွေအလုံးမဖြစ်အောင်လုပ်ရကြပါတယ်ဒီပြဿနာကိုအစိုးရကကင်တွယ်ဖို့ကြိုးစားနေတာတော့ရှိပါတယ်ဘာမဲ့အများကြီးယူစရာမလိုပဲလုပ်ငန်းလွယ်လွယ်ကူကူလုပ်နိုင်အောင်ခွင့်ပြုလာတာပါဒီလိုလုပ်တဲ့အတွက်လည်းပြည်ပဝယ်လူအားတွေကြိုးလာတယ်လို့အင်ဒိုနီးရှားဒုတိယနိုင်ငံခြားရေးဝန်ကြီးမဟင်ဒရာဆရင်ဂါကပြောပါတယ် produk garment produk sepatu produk karet Indonesia မှာရင်ကလေးကထုတ်လုပ်လာခဲ့တဲ့အဝတ်ထည်ဖနက် rubber တာယာနဲ့အင်တောင်ပရိဘောကပစ္စည်းတွေရဲ့ဝယ်လွားကတက်လာပါတယ်အထူးသဖြင့် American ပြည်ထောင်စုကဝယ်ယူလာပါဒါပေမဲ့လက်ရှိ American နဲ့တရုတ်အကြားကုန်သွယ်ရေးစစ်ပွဲဖြစ်နေတဲ့အချိန် Indonesia လိုနိုင်ငံတွေအတွက်ပေါ်ပေါက်လာတဲ့အခွင့်အလမ်းတွေလက်လွတ်ဆုံးရှုံးရမှာကို Indonesia တချို့ကစိုးရိမ်နေကြတာဖြစ်ပါတယ်ရှင်